ဆက်လက်ပြီးသတင်းဆောင်မရီကိုတင်ပြပေးပါမယ်။ကုလသမဂ္ဂအတွင်းမှုချုပ်ဥတန်ကွယ်လွန်ခဲ့ပြီးတဲ့နောက်သူ့ရဲ့ဇာပနအခမ်းအနားကိုအကြောင်းပြုပြီးပေါ်ပေါက်ခဲ့တဲ့ဥတန်အရေးခင်းဖြစ်ပွားခဲ့တာ54နှစ်ပြည့်သွားပါပြီ။ဒီမိုကရေစီလှုပ်ရှားမှုတွေတဲ့အရေးပါတဲ့အရေးခင်းတစ်ခုဖြစ်ပေမဲ့ဒီကနေ့ထိတော့စစ်မှန်တဲ့ဒီမိုကရေစီမရသေးဘူးလို့ဥတန်အရေးခင်းမှာပါဝင်ခဲ့သူအဲ့ဒီအချိန်ကြောင်းသားမျိုးဆက်ဟောင်းတွေကပြောပါတယ်။ဒါပြင်ဥသက်အမတ်တရအခမ်းအနားတွေကိုအစိုးရကဥဆောင်ကျင်းပပေးဖို့ကြောင်းသားမျိုးဆက်ဟောင်းတွေကတောင်းဆိုကြပါတယ်။ဒီကနေ့ကြောက်တဲ့ဥသက်အရေးခင်းနှစ်ပတ်လည်နေ့အကြောင်းကိုကိုစီသူကစူးစီးတင်ပြပေးထားပါရရှင်။ဥသက်အရေးခင်း54နှစ်မြောက်နှစ်ပတ်လည်နေ့မှာအဲ့ဒီအရေးခင်းမှာပါဝင်ခဲ့သူနိုင်ငံရေးတကြွလှရှားသူတွေကကုလသမဂ္ဂအထွေထွေတွင်းမှုချုပ်ဟောင်းဥသက်ရဲ့ရုပ်အလောင်းထားရှိရာဥသက်ကုဘိတ်မှန်ကိုတွားရောက်ဂါရဝပြုကြပေမဲ့တခန္ဓာနာဂုံပြုရတာမျိုးမဟုတ်ပဲတော့ပိတ်ထားတဲ့ကုဘိမှန်ရှိမှာခုအစည်းအဝေးနဲ့ကိုပဲအလင်းတင်တယ်လို့ဂါရဝပြုကြရပါတယ်။လက်ရှိဒီမိုကရေစီအစိုးရအနေနဲ့ဥတန်အရေးခင်းလို့အမတ်တရနေမျိုးမှာဥတန်ကုဘိမှန်ကိုအတိမတ်ပြုပေးဖို့ចောင်းသားမျိုးဆက်တွေကတောင်းဆိုကြပါတယ်။ဒီခင်မှာလည်းဒီမိုကရေစီဘက်တော်သားတွေဖြစ်တယ်၊ကနေဆွဲဖြစ်တယ်ပုဂ္ဂိုလ်တွေကသူ့ရဲ့ကျေးဇူးတရားကိုသိဖို့လို့သူ့ရဲ့ဂုဏ်မှုတွေကိုနားလည်သိရှိဖို့လိုတယ်။ဒါပေမဲ့နားလည်မသိရှိဘဲနဲ့အလားကူခိုးတုန်းကဒီနေရာလေးရခဲ့တာတော့မှကိုတို့တိုက်ပွဲဝင်ကလေးလို့ចောင်းသားတွေဆုံးလို့စစားနေတိုက်ပွဲဝင်လို့လူနေရာရခဲ့ရခဲ့တာ။အရင်တော့ဆိုဦးနေဝင်းရဲ့သဘောရဆိုကြံတော့မှမထင်မရလေးနှုတ်နားမှာအဲ့တော့တိုက်ပွဲဝင်ခဲ့တော့ရခဲ့တဲ့နေရာလေးကိုတော့မှဒီပုံစံရမှာထဲရတဲ့အတိမတ်ပြူတော့ခန္ဓာမလုပ်ပြနိုင်ဘူးခန္ဓာရဒီမှာလုပ်ခွင့်ကိုတော့မရခဲ့ဘူးဒါအမှန်တော့ဝမ်းနေကြကောင်းတယ်ပေါ့နော်ဥတန်အရေးခင်းနှစ်ပတ်လည်အနေနဲ့ဥတန်ကုဘိမှန်ရှိအခန္ဓာလုပ်ခွင့်ကိုကြိုတင်ခွင့်တောင်းခဲ့ပေမဲ့မိသားစုနဲ့သက်ဆိုင်ရာကခွင့်မပြုခဲ့ဘူးလို့အမတ်တရပွဲစီစဉ်သူတွေကပြောပါတယ်ဒါနဲ့ပတ်သက်ပြီးအတိအကျသိရဖို့အတွက်ဥတန်ရဲ့ကျန်းရဲ့သူမိသားစုဝင်တွေနဲ့ဆက်သွယ်မေးမြန်းဖို့စူးစမ်းပေးမယ်လဲအဆက်အသွယ်လုပ်လို့မရခဲ့ပါဘူး40နှစ်နဲ့များဥတန်နှစ်ပတ်လည်နေ့အခမ်းအနားတွေကိုတော့ရန်ကုန်မြို့နေရာတချို့မှာကို့အစီအစဉ်နဲ့ကိုကျင်းပခဲ့ကြပါတယ်မရန်ကုန်မြို့နယ်ပေါ့စီတီကျောင်းတိုက်မှာလှုပ်တဲ့ထိမ့်မတ်ပွဲမှာရခိုင်နှစ်တွေကလိုပဲ84ကျောင်းသားမျိုးဆက်တွေနဲ့နိုင်ငံရေးလှုပ်ရှားသူတချို့တက်ရောက်ကြပါတယ်အစိုးရတာဝန်ရှိသူတချို့ကိုဖိတ်ကြားခဲ့ပေမဲ့မတက်ရောက်ခဲ့ဘူးလို့ထိမ့်မတ်နှစ်ပတ်လည်အခမ်းအနားစီစဉ်သူတွေကပြောပါတယ်အာနာရှင်စန့်ကျင်ရေးနဲ့ဥတန်ဇာပနာကျင်းပရေးတမိုင်းထင်ကရအဖြစ်ပြက်တွေကိုမျိုးဆက်သစ်တွေသိရှိနိုင်ဖို့နဲ့ဒီမိုကရေစီပြည်ပြောင်းဖော်ထုတ်နိုင်ဖို့ရည်ရွယ်ပြီးတော့ဒီလိုထိမ့်မတ်ပွဲတွေကိုကျင်းပတာဖြစ်တယ်လို့စီစဉ်သူတွေကပြောပါတယ်ဒီဒီမိုစီရာကောင်းရမယ်ရနေတယ်လို့ထင်ောက်ထင်ပါတော့တကယ်တော့ကျွန်တော်ဒီမိုစီလည်းမရသေးပါဘူးဆက်လက်ပြီးတော့တိုင်ပွဲဝင်ရအောင်လို့ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ခေတ်ဆက်ဆက်လှုပ်ရှားခဲ့တဲ့နိုင်ငံရေးနဲ့ပတ်သက်လို့လှုပ်ရှားမှုတွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကနေပြီးတော့တတ်နိုင်တော့ကျွန်တော်တို့အသက်အရွယ်ကြီးကြီးပြီမဲ့တမိုင်းကြောင့်တော့ပျောက်မှာမဟုတ်ပါဘူးသို့တော့တမိုင်းကြောင့်မပျောက်ပြီမဲ့ဒီလိုအခမ်းအနားကျင်းပတဲ့ဥစ္စာတွေကပျောက်ကွယ်သွားမှာတော့ကျွန်တော်တို့စိုးပါဒါကြောင့်မလို့ဒီလိုအခမ်းအနားတွေကျင်းပပြီးတော့မြေသရိယာနေဖို့ကျွန်တော်တို့လက်စိတ်ကမ်းလူငယ်တွေကိုကျွန်တော်တို့ကနေပြီးတော့အုံပြောင်းတောင်းပေးခြင်းနဲ့ဆန္ဒတော့ကျွန်တော်တို့အများဆုံးရှိပါဥတန်ဟာတတရမြောက်ကုလသမဂ္ဂအတွင်းမှုချုပ်ဖြစ်1962ခုနှစ်ကနေ1982ခုနှစ်အထိ10နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့အာရှတိုက်ကပထမဆုံးကုလသမဂ္ဂအတွင်းမှုချုပ်ဖြစ်ပါတယ်။သူ့တပ်တန်းအတွင်းကျူဘာဒုံးကျည်အရေးကိစ္စနဲ့ကွန်ဂိုပြည်တွင်းစစ်ပွဲတွေကိုပြည်လည်အောင်စူးစမ်းဖြေရှင်းခဲ့တာကြောင့်အထူးကချီးကျူးခံရသူပါ။1984ခုနှစ်သူ့ကွယ်လွန်ချိန်မှာသူ့ရဲ့ကြံရစ်တဲ့ရုပ်အလောင်းကိုမြန်မာနိုင်ငံကိုပြန်သေးလာပြီးတော့နိုင်ငံတော်အခမ်းအနားနဲ့ဂုဏ်ပြုတချို့ဖို့အဲ့ဒီချိန်ကအာနာရှင်ဦးနေဝင်းကငင်းဆန်ခဲ့တဲ့အတွက်တက္ကသိုလ်ကျောင်းသားတွေကသပိတ်မောက်ဆန္ဒပြပြီးတော့ဥတန်ရုပ်လောင်းကိုလူယူခဲ့တာကြောင့်တမိုင်းမှာထင်ရှားတဲ့ဥတန်ရေခင်းဖြစ်ခဲ့ရတာပါအဲ့ဒီရေခင်းကာလအတွင်းကျောင်းသားလူငယ်ထောင်နဲ့ချီအဖမ်းခံခဲ့ရပါတယ်တရားဝင်ထုတ်ပြန်ချက်တွေအရတည်ဆုံးသူ18ဦးထက်မနည်းရှိပေမဲ့တည်ဆုံးသူအရေအတွက်အဲ့ဒီထက်ပိုများမယ်လို့ခန့်မှန်းခဲ့ကြပါတယ်ခင်ဗျာ